အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါမယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာမကြီးဒေါ်စုစုလိုင်ရဲ့2023ခုနှစ်စက်တင်ဘာလအတွက်တလတာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကိုစကွေးမနေရလို့ဆိုရင်စကွေးနေပြီးအားပေးသွားကြပါမယ်ခင်ဗျာအားလုံးပါချစ်မေစီချစ်ပြတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လဲကျွန်တော်တို့ရဲ့မင်းသိန်းက channel ကနေစူပါပါရှင်ပါတယ်ခင်ဗျာကဲခုဆက်လာပြီးတော့ဆရာမကြီးဒေါ်စုတိုင်းရဲ့ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါမယ်အမည်များပြောတော့ကံကျမလေးကိုပြောပြဖို့ရောက်လာတာပါအဲ့တော့ဆရာမဒီနေ့ပြောမှာကနော်1385ခုနှစ်ဝါကောင်လပြည့်နေ့နော်ဝါကောင်လပြည့်နေ့ကနေစပြီးအဲ့တော့တော်တလင်းလပြည့်နေ့အထိဂျားထဲမှာတလတာကာလအချိန်အတော်တွင်နဲ့မှာနော်ဒီဇာတာရှင်တယောက်ချင်းစီရဲ့အမည်များမှပြောတော့ကံကြမ္မာဆိုတဲ့အကြောင်းလေးကိုပြောမှာဖြစ်ပါတယ်အဲ့တော့ဇာတာရင်းနဲ့အစပြုတဲ့အမည်ပိုင်ရှင်ဇာတာရင်းနဲ့အစပြုတဲ့အမည်ပိုင်ရှင်တွေကဇာတာရင်းနဲ့ငါပါသောဖာထုံဘလချိုင်ဘာကုံမနော်အဲ့ဒါတွေပဖဘဘမအဲ့ဒီအမည်ပိုင်ရှင်တွေကိုဆိုလိုခြင်းဖြစ်ပါအဲ့ဒါနဲ့အစပြုထားတာနော်အဲ့ဒါနဲ့အစပြုထားတဲ့အမည်ပိုင်ရှင်တွေပါအဲ့တော့ဂျာတာရီနဲ့အစပြုတဲ့အမည်ပိုင်ရှင်တွေဟာငွေကြေးဝင်ငွေအလွန်ကောင်းမဲ့လဖြစ်တယ်။အိုး God နော်ဆိုတော့ငွေကြေးဝင်ငွေအလွန်ကောင်းမဲ့လဖြစ်ပါတယ်တဲ့။လုပ်ငန်းဝင်တာမကလူမှုရေးမှာပါအပြိုင်ဆိုင်ပေါ်မဲ့လဖြစ်တယ်လို့နော်သူကံကြမ္မာကဖော်ပြလာပါတယ်။အဲ့တော့ဝင်ငွေနဲ့ကောင်းမဲ့ဒါပေမဲ့အပြိုင်ဆိုင်ကတော့မလွတ်ကဲဘူး။အဲ့ဒီအပြိုင်ဆိုင်ကစီးပွားရေးအလုပ်အကင်တွေမှာတော့မကောက်ဘူးတဲ့။လူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာပါအပြိုင်ဆိုင်ဖြစ်ဖို့ရှိတယ်တဲ့နော်ဒါကံတရားမှာဒီတိုင်းရှိနေတယ်ဆိုရင်အပြိုင်ဆိုင်ပေါ်လာရင်အဲ့ဒီပေါ်မှာအားမလျှော့ဇွဲမလျှော့ပဲနဲ့မှန်ကန်တဲ့နီလန်းနဲ့ပြန်ပြီးစူးစမ်းသွားရမှာဖြစ်တယ်နော်အဲ့တော့မော်တော်ကားမော်တော်ယာဉ်အယောင်အဝယ်လုတ်တဲ့သူတွေတော့သတိထားဖို့လိုပါတယ်တဲ့နော်မော်တော်ကားမော်တော်ယာဉ်အယောင်အဝယ်လုတ်တဲ့သူတွေကအယောင်မှအဝယ်မှရှိတတ်ပါတယ်နော်သတိထားပေးပါတဲ့ဒါပါလေကြာတာရင်းနဲ့စပြုတ်တဲ့အမည်ပိုင်ရှင်နေဥမာဆိုကြပါစို့နော်ဆရာမအခုမော်တော်ကားမော်တော်ယာဉ်တွေနဲ့ပတ်သက်ပြီးအယောင်ဝယ်မှာအယောင်မှဝယ်မှာရှိတတ်တယ်လို့ပြောတဲ့နေရာမှာဆိုကြပါစို့ကိုယ်နာမည်ကကိုယ်နာမည်ကအဲကြော်ကြော်ပေါ့နော်ကြော်ကြော်ပေါ့ဒါမှမဟုတ်လို့ရှိရင်လည်းအောက်အောင်ပေါ့နော်ဒါကိုယ်နာမည်ကသို့တော်ကိုယ်ကားလောကမှာကားအယောင်ဝယ်လုပ်နေတဲ့လောကမှာအဲ့ဒီကြော်ကြော်တို့အောက်အောင်တို့ပြောရင်ဘယ်သူမှမသိဘူးနော်ဟာကိုမင်းအမင်းမင်းနော်ပေါက်ပေါက်အဲအဲ့လိုကြာတာပရင်းနဲ့အဲ့ဒီကားလောကမှာအလုံးလုံးနေတဲ့လူမျိုးဆိုရင်အဲအဲ့ဒါမျိုးကိုပို့ပြီးတော့အဲတတိထားရမှာဖြစ်တယ်အဲ့တော့ဆရာမဒီကောင်ယောင်အယောင်မဝယ်မဖြစ်မယ်ဆိုရင်ဝယ်ယောင်လုပ်တဲ့သူဆိုရင်နော်ကိုယ်နာမည်ကအဲ့ဒီဝယ်ယောင်လောကမှာအဲ့ဒီဂျာတာပရင်းနဲ့နေဆိုရင်နော်ဒီလတလတတိထားပြီးလောက်ပါနော်ဝယ်ယောင်လုပ်တာမဟုတ်ဘူးနော်ကိုကကိုဟာကိုပဲကိုသုံးနေတဲ့ကားကိုယောင်မယ်ဒါမှမဟုတ်ရင်လည်းနောက်ထပ်ကိုတွေ့လို့ဝယ်မယ်ဆိုရင်လည်းပဲဂျာတာပရင်းနဲ့အစပြုတဲ့သူတွေတတိထားဖို့လိုပါတယ်နော်နောက်တော့ကျမ်းမာရေးအရာနှာစည်းချောင်းဆိုးတာကနေစပြီးတော့ပိုးမွှားကြောင့်ဖြစ်တဲ့ကျမ်းမာရေးကိုတော့ဒီတလလုံးကယူဆိုင်ရမယ်နော်ဒီဇာတာရှင်ကတလလုံးဥပမာပေါ့သူများဟိုက်ချိုးဆိုတာနဲ့အနားနားမှာ၄-၅ယောက်ရှိနေလေအဲ့ဒီဟိုက်ချိုးကဗိုင်းရပ်စ်ကသူများရှိမသွားဘူးကိုယ်ရှိလာဖို့လွယ်တယ်အဲ့ဒီလိုနာမျိုးဒါကြောင့်မလို့နော်နှာစည်းချောင်းဆိုးဆိုတဲ့အခြေခံအနေစပြီးအခြားပိုးမွှားနဲ့ပတ်သက်တဲ့ကျမ်းမာရေးကိုတော့ဇာတာရင်းနဲ့အစပြုတဲ့အမည်ပိုင်ရှင်တွေဟာတလတာလုံးတတိထားဖို့လိုပါတယ်တဲ့အချင်းရင်းမှာတော့ညောင်မှန်းသလိုခရီးမပေါက်နိုင်သေးလို့ဒီတလတော့နော်ခဏလေးစိတ်ရှည်ဖို့လိုတဲ့လာတလပါတဲ့နော်အဲ့တော့အချင်းရင်းမှာညောင်မှန်းသလိုခရီးမပေါက်နိုင်ဘူးဆိုတော့နော်နားလည်မှုရပြီးသားဖြစ်တဲ့အတွက်ဥတီချက်တို့ဥတီနဲ့ဥတီချက်နဲ့ပတ်သက်ပြီးတော့တကယ်လက်တွေ့ဖြစ်ချင်တဲ့အခြေအနေတစ်ခုကဒီလာထဲမှာဖြစ်ဖို့မလွယ်ဘူးဒါကြောင့်မလို့ဆန္ဒမစောပါနော်အဲ့တော့နားလည်မှုမရသေးဘူးမိမိဘက်ကစပြီးတော့စူးစမ်းနေတယ်ဆိုရင်လည်းပဲနော်ကိုကဘာဖြစ်လဲဆိုတော့သူကညောင်မန်းတယ်လို့ခရီးမပေါက်နိုင်ဘူးဆိုတော့နော်ကိုကစပြီးတော့ကန့်လန့်မှုအစီအစဉ်တွေရှိခဲ့ရင်တော့ဒီလောက်ကိုခဏအောင်ထားလိုက်မှာပေါ့နော်အဲ့ဒီသဘောလေးကိုပြောချင်တာပါအဲနောက်တစ်ခါအိမ်အောင်သေးတွေအိမ်အောင်သေးတွေကနော်ဂရင်းပြက်ချင်းကြောင့်ရန်သဘောဆောင်တတ်ပါတယ်တဲ့နော်ဂရင်းပြက်ချင်းကြောင့်ရန်သဘောဆောင်တတ်ပါတယ်သတိထားပါအထူးသဖြင့်အမျိုးသားတွေပို့ပြီးတော့တရိထားရမယ်နဲ့တူတယ်ဒါကတော့ဆက်မပြောရအောင်နော်ဂျာတာရင်းနဲ့နဲ့စတဲ့အမျိုးသမီးအမျိုးသားအမျိုးဝန်ပြောတာနော်ဘာကြောင့်လဲဆိုတော့အမျိုးသမီးတွေကသူတို့ကိုဒီအချိန်မှာဒါလေးဝယ်ပေးမယ်လို့ပြောရင်အကြောင်းကြောင့်ကြောင့်မဝယ်ပေးရင်နော်အခြားအကြောင်းအရာထက်ပိုဆိုးတဲ့စိတ်ဆိုးစိတ်ကောက်ခြင်းကိုခံရတတ်ပါတယ်နော်အဲ့တော့
ကတိပေးထားတဲ့အတိုင်းစူးစမ်းဖို့လိုအပ်တဲ့လလို့ပဲကြာတာပြင်းနိုင်တဲ့စပြည့်ရသူတွေကိုပြောချင်ပါလေနော်အဲအကြီးကျယ်တဲ့ပြဿနာတော့မဟုတ်ပါဘူးကတိကိုအပြတ်ချင်းကြောင့်ရန်သဘောဆောင်နေမြဲကဲငါတို့ခရီးသွားကြမယ်ဟေးပေါ့နော်ငါခရီးလေးတစ်ခုသွားကြမယ်ဟေးလို့ပြောပြီးကမှအကြောင်းကြောင့်ခရီးမသွားဖြစ်တယ်ပေါ့နော်အဲလိုဟာမျိုးဆိုရင်လည်းပဲတယောက်နဲ့တယောက်ကတော့စဖြစ်တာမျိုးတွေရှိမယ်ပေါ့ဒါမျိုးကိုဆိုလိုတာပါအဲ့တော့ကြာတာပြင်းနိုင်တဲ့အစပြုတ်တဲ့နော်ကြာတာပြင်းနိုင်တဲ့အစပြုတ်တဲ့အမြင့်ပိုင်ရှင်းပြီကုသိုလ်ပြုဖို့ကဘာဖြစ်ပါမလဲဆိုတော့မတူတဲ့တတိသုံးမျိုးကိုမတူတဲ့တတိသုံးမျိုးဆိုတော့အမလိမ္မောစပြက်မလကပေါ့နော်မတူဘူးပေါ့အဲ့ဒီတတိသုံးမျိုးကိုတန်ဃာတော်တွေကိုစွန်းနဲ့အတူကတ်လူချင်းကိုကြာတာပြင်းနေ့တိုင်းဆောင်ရွက်ရမှာဖြစ်တယ်ဆရာမပြောတာလေအိမ်ခရမ်းမှာကတ်လူချင်းမဟုတ်ဘူးနော်ဆရာမပြောတာမတူသောတတိသုံးမျိုးကိုနော်တန်ဃာတော်တွေကိုနော်စွန်းနဲ့အတူအဲ့တော့ဘာလို့ရမလဲဆိုတော့အိမ်ဝင်ကြွားတဲ့နော်အိမ်ဝင်ကြွားတဲ့တန်ဃာတော်ကိုပဲဖြစ်ဖြစ်တန်းဆုံးမှာပဲဖြစ်ဖြစ်ဂျာတာပရင်းနေဆိုရင်မတူတဲ့တတိသုံးမျိုးကိုထည့်ပြီးတော့လောင်းထူပေးပါအကယ်၍တန်းဆုံးလည်းမရှိဘူးအိမ်ကိုကြရတဲ့တန်ဃာတော်လည်းမရှိဘူးဆိုရင်တော့ဂျာတာပရင်းနေမှာတန်ဃာတော်ရဲ့အကြောင်းကိုသွားပြီးတော့နော်ဒီလိုလေးဆွန်းလောင်းထူရင်းနဲ့နော်တတိသုံးမျိုးကိုကတ်ထူတဲ့ကုသိုလ်ပြုလုပ်ပေးပါလို့ဆိုထားပါရဲ့နော်